ုံးမဲမင်္ဂလာပါကျွန်တော်ဒီနေ့ရှင်းပြပေးသွားမယ့်အကြောင်းအရာကတော့ Microsoft Excel Advanced Lesson 25အကြောင်းအရာကိုရှင်းပြပေးသွားမှာဖြစ်ပါတယ်အရင်ဆုံး file formula ကိုအရင်ဆုံးလေ့လာကြည့်ပါမယ်ကျွန်တော်ကတက်ဆိုတဲ့စာသားထဲကနေပြီးတော့ Hyper Excel ထဲကနေပြီးတော့ EX ဆိုတဲ့စာသားကိုကျွန်တော်ကဘယ်နှခုမြောက်မှာရှိသလဲဆိုတာကိုရှာရှင်းတယ်ဒါဆိုရင်ကျွန်တော်တို့ file formula လေးနဲ့ရှာလို့ရပါတယ်အရင်ဆုံးညီမချင်းလေးကိုရေးလိုက်မယ် file လေးကိုရေးပြီးတော့တက်ကီးလေးတစ်ချက်ခုံလိုက်မယ်စမ်းတမ်းလေးကိုတစ်ချက်ရေးပါမယ် file test within test star name file test ဆိုတာကရှာမယ်ဇာတ်သားကိုဆိုလိုပါတယ်အဲ့တော့ကျွန်တော်ကဘာကိုရှာမလဲဆိုတော့ ex ကိုရှာခြင်းပါတယ်ဒါကြောင့်ကျွန်တော်တို့ default ကိုနဲ့ရေးလိုက်မယ် ex default comma နောက်တစ်ခု within testwithin test ဆိုတော့ဘယ်စာသားအတွင်းရလဲဆိုပြီးတော့မေးမြန်းတာဖြစ်ပါတယ်ကျွန်တော်ကဘယ်ထဲကရှာကျင်တာလဲဆိုတော့ B စစ်ထဲကနေပြီးတော့ရှာကျင်တယ်ဒါကြောင့်မို့လို့ B စစ်ကို select လေးတစ်ချက်ပေးလိုက်မယ် start number ဆိုတာရှိတယ်ဘယ်နံပါတ်ကနေပြီးတော့စရှာမှာလဲဆိုတော့ကျွန်တော်တို့က H ကနေစရှာမှာဆိုတော့မရတော့ဘူး4000ခွင့်နဲ့ရေးထားတဲ့အတွက် optional လို့ခေါ်တယ်ရှင်းရှင်းမယ်မရှိရင်မရေးဘူးအဲ့တော့မရှိဘူးဆိုတော့ရေးစရာမလိုဘူး enter လေးခေါ်ချလိုက်မယ်ဒါဆိုရင်ခုနှစ်ခုမြောက်မှာ EA ဆိုတဲ့စာသားတည်ရှိရဆိုပြီးတော့ဖော်ပြပေးသွားတာဖြစ်ပါတယ်အဲ့တော့တစ်ချက်ကြည့်လိုက်မယ်1 2 3 4 5စွေပါးဒီစာသားအနေနဲ့ရေးတွက်ရင်တစ်လုံးအဲ့ဒါကြောင့်မလို့6လုံး EA ဒီ9လုံးမြောက်ဒါကြောင့်မလို့7ဆိုပြီးတော့ရရှိနေပါတယ်နောက်တစ်ခုကျွန်တော်ထပ်ပြီးတော့ရေးလိုက်မယ် 5 တက်ကီးလေးတစ်ချက်ခုံလိုက်မယ် 5 test ဒီတစ်ခါကျွန်တော်တို့ကE8 ဆိုပြီးတော့ရှာလိုက်မယ် comma within test ပဲသာသာအတွင်းကလည်းဆိုတော့ B7 ဆိုတဲ့သာသာအတွင်းကနေပြီးတော့ရှာလိုက်မယ် enter လေးခေါ်ချလိုက်မယ်ဒါဆိုရင် value error တက်ပါတယ် formula ကိုကျွန်တော် default ကလေးလေးနှိလိုက်မယ်ကျွန်တော်ရှာလိုက်တဲ့သာသာသည် E8 ဆိုတဲ့သာသာလေးဖြစ်တယ်ဒါပေမဲ့ကျွန်တော် EAC သာသာအတွင်းထဲမှာအသေးလေးနဲ့ရေးထားတယ်ဒါကြောင့်မို့လို့ကျွန်တော်တို့ enter ခေါ်ချလိုက်တဲ့အခါမှာ value error လေးတက်လာတာဖြစ်ပါတယ်ကျွန်တော်တို့ file formula လေးဒီရှာဖွေတဲ့အခါမှာအသေးကြီးမှန်ကန်မှုလိုလိမ့်မယ်ဒါကြောင့်မို့လို့ e ကိုအသေးလေးနဲ့ရေးလိုက်မယ် enter လေးခေါက်ချမှသာလျှင် 7 ဆိုပြီးတော့ရရှိနေပါလိမ့်မယ်အဲ့တော့သဘောတရားဒီကျွန်တော်တို့ကစာသားကိုတိတိကျကျရှာခြင်းနဲ့ဆိုရင် file formula လေးနဲ့ရှာရမှာဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့ search formula လေးကိုလေ့လာကြည့်ပါမယ်ညီများချင်း se လောက်ရေးပြီးတော့တက်ကီးလေးတစ်ချက်ခုံလိုက်မယ်စမ်းတဲ့ဒီ file စမ်းတဲ့နဲ့တူပါတယ်ဒါကြောင့်မို့လို့ file test ကျွန်တော်ရှာမယ့်ဟာဒီ ex ကိုရှာမှာဖြစ်ပါတယ် comma within test ဘယ်စာသားအတွင်းလဲဆိုတော့ b6 ကနေပြီးတော့ရှာပါမယ် enter ခေါက်ချလိုက်ရင်ကျွန်တော် file ကရှာခဲ့တဲ့အတိုင်းလေးပဲ search formula ကရရှိနေမှာဖြစ်ပါတယ်အဲ့တော့ထပ်ပြီးတော့ရှာလိုက်မယ် search အဲ့တော့ကျွန်တော်တို့မှာရှိရတဲ့ဒီ ex အသေးလေးနဲ့ရှိနေတယ်ဒါပေမဲ့ကျွန်တော်ကအကြီးနဲ့ရှာရှိမယ် default eh default comma လေးတစ်ချက်ခုံလိုက်မယ် within test ဆိုတော့ v7 စာသားအတွင်းကနေပြီးတော့ရှာလိုက်မယ် enter လေးခေါ်ချလိုက်မယ်ဒါဆိုရင် 7 ဆိုပြီးတော့ရနေတယ် file နဲ့ရှာခဲ့တော့ဆိုရင်စာသားအကြီးရှိသေးတူဖို့လိုလိမ့်မယ်နောက်တစ်ခု search နဲ့ရှာတဲ့အခါမှာစာသားအကြီးသေးတူစရာမလိုဘူးကျွန်တော်တို့ကစာသားတစ်ခုကိုအကြီးသေးတိကျမှုမရှိဘဲနဲ့ရှာရှင်တဲ့အခါမှာဆိုရင် search formula နဲ့ရှာရမယ်အကယ်၍တိကျမှုရှိရဆိုရင်တော့ file formula လေးနဲ့ရှာရမှာဖြစ်ပါတယ် replace နဲ့ substitute ကိုထပ်ပြီးတော့သွားလိုက်ပါမယ်အရင်ဆုံးကျွန်တော် replace formula လေးကိုလေ့လာကြည့်ပါမယ်ညီများချင်း re လောက်ရေးလိုက်မယ် down arrow key တစ်ချက်နှိပ်ပြီးတော့ tab key လေးတစ်ချက်ခုံလိုက်မယ်အထက်မှာo test star number number cha new test ဆိုပြီးတော့ရှိပါတယ် o test ဆိုတော့မလိုအပ်တဲ့စာသားလေးအဲ့တော့ကျွန်တော်တို့မလိုအပ်တဲ့စာသားလေးဒီဘယ်ထဲကဟာလေးဖြစ်တဲ့အတွက်လဲဘယ်ထဲကဟာလေးလဲဆိုရင် a6 ဆိုတဲ့စာသားလေးဖြစ်ပါတယ်ဒါကြောင့် a6 ကို select ပေးမယ် comma star number ဆိုတော့ဘယ်နံပါတ်ကစာမှာလဲအဲ့တော့ o ဆိုတဲ့ဟာလေးကိုကျွန်တော်ကယူနေပြောင်းခြင်းနဲ့အဲ့တော့1 2အဲ့တော့ number 2ကနေပြီးတော့စာလိုက်မယ် commaနံပါတ်6ဆိုတာကနံပါတ်အလုံးကြီးအတွက်ကျွန်တော်တို့မှာ O ဒီတစ်လုံးပဲရှိရတဲ့အတွက်1ဆိုပြီးတော့ရေးလိုက်မယ်အလုံးကြီးအတွက်ဒီတစ်လုံးပဲရှိပါတယ်ကွန်မာလေးတစ်ချက်ပို့လိုက်မယ် new test ဘယ်စာသားလဲဆိုတော့စာသားအတင်လေးဒီ u ဆိုတဲ့စာသားလေးဖြစ်ပါတယ် enter လေးခေါ်ချလိုက်မယ်
ဒါဆိုရင် sum ဆိုတဲ့စာသားလေးပြောင်းနေသွားပါလိမ့်မယ်အဲ့တော့နောက်တစ်ခုကျွန်တော်တို့က ac 2013 is value ကို2016ဆိုပြီးတော့ပြောင်းလဲလိုက်ပါမယ်အဲ့တော့ညီများချင်း be please တကယ်လေးတစ်ချက်ခွန်လိုက်မယ် order ဆိုတော့ဒီစာသားလေးဒီမလိုအပ်တော့တဲ့စာသားလေးဖြစ်ပါတယ် comma လေးတစ်ချက်ခွန်လိုက်မယ် star number ဘယ်နံပါတ်ကစာမှာလဲဆိုတော့နံပါတ်2ကစာရှင်နဲ့ဒါကြောင့်မလို့ရေးထွက်ကြည့်မယ်10345ဆွေပါတီ6လုံးအဲ့တော့နံပါတ်2ဒီ9လုံးမြောက်ဒါကြောင့်မလို့7ဆိုပြီးတော့ရေးလိုက်မယ်ကော်မာလေးတစ်ချက်ကုန်လိုက်မယ်နံပါတ်6ဒီအလုံးရေးထွက်အဲ့တော့2ကနေပြီးတော့စပြီးတော့ရေးထွက်ကြည့်မယ်10345အဲ့တော့နံပါတ်4ဆိုပြီးတော့ရေးလိုက်မယ်ကော်မာလေးတစ်ချက်ကုန်လိုက်မယ် newdance အဲ့တော့ကျွန်တော်တို့ကခင်ခင်နဲ့လေးဖြစ်တဲ့အတွက် 2016 ဆိုပြီးတော့ရေးလိုက်မယ် enter လေးခေါ်ချလိုက်မယ်ဒါဆိုရင်2016 is release ဆိုပြီးတော့တန်းပေါ်သွားမှာဖြစ်ပါတယ်ဒါလေးကကျွန်တော် release ဆုံးနေနေလေးပါအဲ့တော့ substitute ဆိုတာလည်းအစားထိုးတာပဲအဲ့တော့ sum ဆိုတဲ့စာသားလေးကို sum ဆိုပြီးတော့ပြောင်းလဲခြင်းနဲ့ညီမြချင်း SUV လေးရေးလိုက်မယ်တက်ကီးလေးတစ်ချက်ခွန်လိုက်မယ်စာနဲ့ဒီ test ကနေစားတယ် test ဆိုတဲ့အတွက်ကြောင့်မို့လို့ကျွန်တော် sum ဆိုတဲ့စာသားလေးကို select လေးပြလိုက်မယ် comma လေးတစ်ချက်ခွန်လိုက်မယ် order ဆိုပြီးတော့ရေးထားတယ် order ဆိုတာကမလို့ခြင်းနဲ့စာသားလေးဒါကြောင့်မလို့တဖယ်ကုန်လေးနဲ့ O လေးကိုမလို့ခြင်းဟုဆိုပြီးတော့ရေးလိုက်မယ်။ comma လေးကိုလိုက်မယ်။ new test အဲ့တော့စာသားအသစ်အဲ့တော့ O နေရာလေးမှာစာသားအသစ်ဒီ U လေးဖြစ်ပါတယ်။ instant number ဆိုတာကကျွန်တော်တို့မှာ O လေးဒီနှလုံးရှိရဆိုရင်ပထမတစ်လုံးသားဒုတိယတစ်လုံးသားဆိုတာကိုမေးမြန်းတာဖြစ်ပါတယ်။အခုခါမှာမရှိတဲ့အတွက်ကျွန်တော်တို့ရေးစရာမလိုတော့ဘူး။ enter လေးခေါ်ချလိုက်မယ်။ဒါဆိုရင် sum ဆိုတဲ့နာမည်လေးရရှိနေမှာဖြစ်ပါတယ်။နောက်တစ်ခုညီများချင်း substitute 2013ကို2016ပြောင်းလဲခြင်းနဲ့ test ဆိုတော့2013 is release comma လေးတစ်ချက်ကိုလိုက်မယ် default ကိုနဲ့ရင်းလဲရတယ်ဒါမှမဟုတ်ရင်ဒီတိုင်းရင်းလဲရတယ်အဲ့တော့ old test လေး2013 comma လေးတစ်ချက်ကိုလိုက်မယ် new test လေး2016 enter လေးခေါ်ချလိုက်ရင်2016 is release ဆိုပြီးတော့တန်းရရှိနေမှာဖြစ်ပါတယ်ASS ကိုတချက်သွားလိုက်ပါမယ်ကျွန်တော်တို့ကစာသားလေးတစ်ခုကိုမှန်လားမှားလားဆိုတာကို compare လုပ်ခြင်းနဲ့မှန်တယ်ဆိုရင် true မှားတယ်ဆိုရင် false အဲ့တော့ညီများချင်း ASS လေးကိုရေးလိုက်မယ်တက်ကီ test file လေးက B8 လေးကိုဆိုလိုပါတယ် comma test 2 ဒီ C8 ကိုဆိုလိုပါတယ် enter ခေါ်ချလိုက်တဲ့အခါမှာမှန်ရင် true မှားရင် false data အားလုံးကို select ပေးလိုက်မယ်အောက်ကိုဆင်းမှဖြစ်တဲ့အတွက် down failing အဲ့တော့ control delay တစ်ချက်နှိပ်လိုက်မယ်အဲ့တော့စာသားလေးကအကြီးသေးမှန်းနေရဲ့ direct true လေးပေါ်နေပါတယ်ဒီနှစ်ခုမှာတော့ကျွန်တော်စာသားအကြီးသေးမမှန်ဘူးအောက်မှာလည်းစာသားလေးသာမှန်တာအကြီးသေးမမှန်တဲ့အတွက် false နေနဲ့ဖော်ပြပေးနေမှာဖြစ်ပါတယ် ASL formula ဒီစာသားအကြီးသေးရတာ compare ပြုလုပ်ပေးတာဖြစ်ပါတယ်ကိုကနေနေ formula လေးကိုထပ်ပြီးတော့သွားလိုက်ပါမယ်ကျွန်တော်ကနေပြီးတော့နေ1001ကိုဆက်ရှင်ပါတယ်အဲ့တော့ဆက်ရှင်တဲ့ပုံစံလေးဒီ MVD-1001 ဆိုပြီးတော့ပေါ်ပြချင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မှာလိုချင်တဲ့ဟာလေးဒီ MVD လေးရဲ့ dash လေးရဲ့1001လေးရဲ့အားလုံးပေါင်းသုံးခုရှိရယ်အဲ့တော့ညီများချင်း CON ရေးလိုက်မယ်တက်ကီးလေးတစ်ချက်ခွန်လိုက်မယ်အရင်ဆုံးမြင်တွေ့ချင်တဲ့စာသားဒီ MVDကွန်မာလေးတစ်ချက်ကိုလိုက်မယ်နောက်စာသားတစ်ခုဒီ dash အဲ့တော့ default ကနေ dash ဆိုပြီးတော့ရေးလိုက်မယ်ကွန်မာ test b ကတော့1001အဲ့တော့သဘောတရားဒီ MVD-1001 enter လေးခေါက်ချလိုက်မယ်နောက်ခုကို select ပေးပြီးတော့ control d နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်စာသားလေးတွေချိတ်ဆက်နေတဲ့ပုံစံအနေနဲ့ရရှိနေမှာဖြစ်ပါတယ်အဲ့တော့ test formula လေးကိုထပ်ပြီးတော့သွားလိုက်မယ်ကျွန်တော်တို့ကယခုပေါ်နေတဲ့ပုံစံလေးကိုASM နေနဲ့ 24-OCD-2016 ဆိုပြီးတော့ပေါ်ရှင်နေယခုလိုပေါ်ရှင်တဲ့အခါမှာဆိုရင်ကျွန်တော်တို့ဒီ test for ဆိုတဲ့ formula လေးကိုရေးလို့ရတယ်အဲ့တော့ test test မှာစမ်းတဲ့ဒီ value ဆိုပြီးတော့ရှိတယ် value ဆိုတာကကင်ကနန်အဲ့တော့24-10-2016ဆိုတာကနောက်ွယ်မှာကင်ကနန်အနေနဲ့ပေါ်ပြတာဖြစ်တဲ့အတွက်သူဒီတန်ဖိုးကင်ကနန်လေးဖြစ်ပါတယ်အဲ့တော့ default ကိုလေးနဲ့ရေးလိုက်မယ်ဒီရီကိုတတ်မှတ်တဲ့အခါမှာဒီနဲ့တတ်မှတ်တယ်အဲ့တော့တစ်လုံးပေါ်ချင်းဒီနှလုံးပေါ်ချင်း24ဆိုတော့နှလုံးရှိတဲ့24အဲ့တော့ဒီ dash
OCD ဆိုတော့ OD တလုံး CD တလုံး DD တလုံးဆိုတော့ TD တလုံးဆိုတော့အားလုံးပေါင်း3လုံးရှိတယ်လဖြစ်တဲ့အတွက် MMM ဒါရှိလေးကိုရေးလိုက်မယ်2019ဆိုတော့ YYY အထောက်ဆက်ပုံဒီကိငနဲ့အရင်အတွက်၄လုံးရှိရတဲ့အတွက် y ကို၄လုံးရေးလိုက်မယ် default ကိုလေးပြန်ပစ်ပြီးတော့ enter လေးခေါင်းချလိုက်မယ်ဒါဆိုရင်24 October 2019ဆိုပြီးတော့ရရှိနေမှာဖြစ်ပါတယ်ဒီတစ်ခါကျွန်တော်တို့ဒသမခင်လေးကိုရှင်းချင်တယ်အဲ့တော့ဒသမခင်ကိုကျွန်တော်က၄လုံးပဲလိုချင်တယ်အဲ့တော့ညီများချင်း DHD dash တန်ပိုးလေးကို select ပေးမယ် comma အဲ့တော့ကျွန်တော်တို့က0.00ဆိုပြီးတော့ရေးလိုက်မယ်ဒါတော့မှနှလုံးမယ်လို့ရှင်တဲ့အတွက်00ဆိုပြီးတော့ရှင်းရပါတယ်အန်တာလေးခေါ်ချလိုက်မယ်ဒါဆိုရင်တန်းပြီးတော့ရရှိနေမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကအောက်လေးမှာအနှိမ့်ငယ်လေးထပ်ပြီးတော့အေးစင်မယ်နေနဲ့ပြုလို့ရှင်တဲ့အဲ့တော့ဒီ find and search ကိုပဲပြန်ပြီးတော့တွားလိုက်မယ်အဲ့တော့ကျွန်တော်တို့မှာဒီတစ်ခါကျတော့hypera z ဆိုပြီးတော့ရေးလိုက်မယ်နောက်တစ်ခု a z hyper enter လေးခေါ်ချလိုက်မယ် error hyper ဆိုပြီးတော့ရေးလိုက်မယ် enter ခေါ်ချလိုက်မယ်ယခုထဲမှာကျွန်တော် a z ဘယ်နှလုံးရှိလဲဆိုတာလေးကိုရှာချင်တယ်အဲ့တော့ဘယ်လိုရှာမလဲဆိုတာလေးကိုပြပေးမယ်ညီညာချင်း file လေးကိုရှာလိုက်မယ် find tab ကျွန်တော်ရှာမယ့်စာသားလေးဒီ a z ကိုရှာချင်တယ် a z comma within dash enter လေးခေါ်ချလိုက်မယ်အားလုံးကို select ပေးပြီးတော့ control tရှိရလုံးရွတ်တည်ဘယ်နှခုမြောက်မှာရှိတယ်လဲဆိုတာလေးကိုဖော်ပြပေးတယ်မရှိဘူးဆိုရင် fail လို့ error လေးတက်တယ်အဲ့တော့ကျွန်တော်တို့ကဒီကောင်လေးကိုကြည့်လိုက်တဲ့အခါမှာဒီကောင်လေးတွေဒီရှိရဆိုရင် gain နဲ့အနေနဲ့ဖော်ပြတဲ့အတွက်အဲ့တော့ဒီ formula လေးကို is number လေးနဲ့သုံးလိုက်မယ် is number နံပါတ်လားဆိုပြီးတော့ရေးလိုက်မယ် enter ခေါ်ချမယ်တက်ပြီးတော့ enter ခေါ်ချလိုက်မယ်အဲ့တော့အားလုံးကို select ပေး control t အဲ့တော့ကျွန်တော်ဒီကောင်လေးကိုအနှုတ်လက္ခဏာလေးထည့်လိုက်မယ်အနှုတ်ဒီ error စနစ်ကိုရှင်းညွှန်ပါတယ်အဲ့တော့ခွင်းစာလေးထားလိုက်မယ်နောက်လေးမှာခွင်းလေးပေးလိုက်မယ် true for တွေကိုကျွန်တော်တို့က10ပြောင်းလဲခြင်းတဲ့အခါမှာ dash dash ဆိုပြီးတော့သုံးရတယ် enter ခေါ်ချလိုက်ရင်မှန်ရင်1လေးဖော်ပြပေးပေးနိုင်မယ် false ဆိုရင်တော့ကျွန်တော်တို့0လေးဖော်ပြနေမှာဖြစ်ပါတယ်ဒီနှစ်ခုကိုပေါင်းခြင်းတဲ့အခါမှာကျွန်တော်တို့ညီများချင်း sum လေးကိုရေးပြီးတော့အားလုံးပေါင်းလိုက်ရင်ရသွားပြီဒါလေးဒီကျွန်တော်တို့တခုရဲသုံးတဲ့အခါမှာအသုံးပြုတဲ့စနစ်လေးပါအဲ့တော့ပုံစံလေးကိုကျွန်တော်တို့ဒီသားပြီးဖြစ်တဲ့အတွက်ညီများချင်း file လေးကိုသုံးလိုက်မယ် file.asm comma within dash ဆိုတော့ select ပေးမယ် enter ခေါ်ချလိုက်မယ်အဲ့တော့ဒီကောင်လေးရသွားပြီဆိုရင်ကျွန်တော်က fcell လေးကိုဒီထဲတခုရဲကနေပြီးတော့အများစားပြောင်းလိုက်မယ်ဆိုရင် error စနစ်ဖြစ်သွားတယ် enter ခေါ်ချလိုက်မယ် formula လေးကို default clean နေလိုက်မယ်ပြီးတဲ့အခါမှာကျွန်တော် formula တစ်ထည့်ကကာကူလေးနောင်လေးကိုကလေးလေးတစ်ချက်လေးလိုက်မယ်ဒါဆိုရင် save 1 value ဆိုပြီးတော့ရှင်းနေလိမ့်မယ်မူလ formula ကိုပြန်ဖြည့်ရှင်းတဲ့အခါမှာ control cell လေးကိုတစ်ချက်ထည့်လိုက်မယ်ကျွန်တော်တို့က number လေးတွေရှိရတဲ့အတွက် is number ဆိုပြီးတော့ရှင်းလိုက်မယ် enter လေးခေါ်ချလိုက်မယ်ထပ်ပြီးတော့ enter ခေါ်ချလိုက်မယ် default click နှိပ်လိုက်မယ်ကာကူလေးနောင်ကိုတစ်ချက်ထည့်လိုက်မယ်ဒါဆိုရင် true true false ဆိုပြီးတော့ပေါ်နေလိမ့်မယ် control cell လေးတစ်ချက်ခေါ်လိုက်မယ်true for တွေကိုကိန်းကနဲအနေနဲ့ကြောင်းလဲခြင်းတဲ့အခါမှာ dash dash ဆိုပြီးတော့ရှိရတယ်ခွင်းစာလေးစာမယ်နောက်မှာခွင်းလေးပေးလိုက်မယ် enter လေးခေါ်ချလိုက်မယ် formula တွေကို default click နှိပ်လိုက်မယ် calculate နောက်ကိုတစ်ချက်နှိပ်လိုက်မယ်အဲ့တော့110 control cell လေးတစ်ချက်ခေါ်လိုက်မယ်110ကိုပေါင်းလိုက်တဲ့အခါမှာ a z တီအလုံးရေအတွက်နှလုံးရှိတဲ့အတွက်ကျွန်တော်တို့အတွက်အဆင်ပြေသွားမယ်အဲ့တော့ sum လေးကိုရေးလိုက်မယ် enter ခေါ်ချမယ်ထပ်ပြီးတော့ enter ခေါ်ချလိုက်မယ်ဒါဆိုရင်1ပဲရနေလိမ့်မယ်အဲ့တော့ default click နှိပ်လိုက်မယ် enter ခေါ်ချလို့မရတော့ဘူး shift control enter ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ဒါဆိုရင်နံပါတ်2အနေနဲ့ရရှိနေမှာဖြစ်ပါတယ်နောက်တစ်မျိုးကျွန်တော်တို့ sum formula မသုံးမဲနဲ့ shift control enter ဆိုတဲ့ formula ကိုမသုံးမဲနဲ့သုံးချင်တဲ့အခါမှာညီများချင်း file လေးကိုသုံးလိုက်မယ် find.asc comma within dash enter ခေါ်ချလိုက်မယ်နံပါတ်7ရသွားတယ်တခုတည်းစာကနေပြီးတော့အများစာပေါ်ပြောင်းလိုက်ရင်သူဒီ error စနစ်ဖြစ်သွားတယ် default click နှိပ်လိုက်မယ် calculate နောက်ပေါ်နှိပ်လိုက်မယ် control cell လေးကိုပြန်နှိပ်ပြီးတဲ့အခါမှာ number လေးတွေရှိရတဲ့အတွက် is number under default click နှိပ်လိုက်မယ် calculate နောက်နှိပ်လိုက်မယ် error true true false control cell နှိပ်ပြီးတော့ true false တွေကိုကိန်းကနေပြောင်းလိုက်ရှင် minus minus ဝင်စားနောက်လေးမှာဖွင့်လေးပေးလိုက်မယ် enter ခေါ်ချလိုက်မယ်
ဒါဆိုရင် 10 တွေပြောင်းလဲသွားလိမ့်မယ် defect လေးကပ်ကူလေးနောက်ဝင်လိုက်မယ်နောက်မှာ 110 ဒီကောင်လေးတွေကိုပေါင်းချင်တဲ့အခါမှာ sum နဲ့ရေးရင် shift control enter ကိုသုံးရတယ် sump လေးရေးလိုက်မယ်တက်ကီအန်နာလေးခေါ်ချလိုက်မယ်ထပ်ပြီးတော့အန်နာခေါ်ချလိုက်မယ်အဲ့တော့ number 2ဆိုပြီးတော့ရရှိသွားလိမ့်မယ်အဲ့တော့သဘောတရားဒီ error signet တွေကိုသုံးတဲ့အခါမှာ curly bracket လိုညီမျှချင်းရဲ့ရှိမှပေါ်ရှင်နေဆိုရင်သူ့ကို shift control enter သုံးရတယ်ကျွန်တော်တို့က shift control enter ကိုဖြောက်ရှင်တဲ့အခါမှာ sum product formula လေးကိုတန်းသုံးလိုက်ရင်ရရှိမှလည်းဖြစ်ပါတယ်ဒါလေးကကျွန်တော်တို့ find နဲ့ပဲရှာရှာ search နဲ့ပဲရှာရှာအသုံးပြုတဲ့ exercise လေးဖြစ်ပါတယ်အဲ့တော့ wavelet and substitute ကိုထပ်ပြီးတော့တွားလိုက်မယ်အဲ့တော့ဒီတစ်ခါကျတော့ကျွန်တော်တွေဒီနားလေးမှာရှိလိုက်မယ် error hyper pva ac ဆိုပြီးတော့ရှိလိုက်မယ်ကျွန်တော်က vv နေရာလေးမှာဆွေပါလေးတစ်ခုချာခြင်းနဲ့ error sub လေးရေးလိုက်မယ်တက်ကီစာသားသည် ec comma လေးတစ်ချက်ကိုလိုက်မယ် order သည် vva defaco comma vv နေရာမှာကျွန်တော်ကစွေပါလိုချင်တာဖြစ်တဲ့အတွက် defaco စွေပါ defaco အန်နာခေါ်ချလိုက်ရင်ရသွားပြီအဲ့တော့ဒီကောင်လေးဒီကျွန်တော်တို့ကင်ငင်းလေးတွေကိုစပီကာသုံးတဲ့အခါမှာအသုံးပြုတဲ့နည်းလေးဖြစ်ပါတယ်အဲ့တော့နောက်တစ်ခုကျွန်တော်တို့ access access ကတော့ကျွန်တော်တို့ဒီ access နည်းနဲ့လောလောဆယ်ရှင်းပြသေးဘူး concatenate ကိုထပ်ပြီးတော့ကြည့်လိုက်မယ်အဲ့တော့ concatenate ကိုလည်းကျွန်တော်တို့ထပ်မရှင်းသေးဘူး test လေးကိုသွားလိုက်မယ်အဲ့တော့ out လေးမှာကျွန်တော်တို့ကအရင်ဆုံး defect ကလေးလေးနှိပ်လိုက်မယ်control semi comma လေးကိုတစ်ချက်နှိပ်မယ် save ပါ။ shift control semi comma လေးကိုနှိပ်လိုက်ရင် delete တစ်ခုပေါ်လာတယ်။အဲ့တော့ကျွန်တော် sk လေးနှိပ်လိုက်မယ်ပြီးနားလေးမှာနှိပ်ပြပေးမယ်။အရင်ဆုံး shift control semi comma လေးကိုနှိပ်လိုက်မယ် save လေးတစ်ချက်ပုံမယ် shift control semi comma ကိုနှိပ်လိုက်ရင်တိုင်းလေးပေါ်လာလိမ့်မယ် enter လေးခေါ်ချလိုက်မယ်။ယခုပေါ်နေတဲ့ဟာလေးကိုကျွန်တော်တို့ကယခုလို24 October 2019ပြီးတဲ့အခါမှာ3နာရီ12ပြီးတဲ့အခါမှာကျွန်တော်တို့ဒီ second လေးရဲ့ AM PM ကိုဖော်ပြခြင်းနဲ့ဒါကြောင့်မို့လို့ကျွန်တော်တို့ရှိလိုက်မယ်ဘီနာလေးမှာညီညာချင်း dash value လေးကို select ပေးမယ် comma အဲ့တော့ dd လေးရေးလိုက်မယ် dash mmm dash yyyy spacebar လေးတစ်ချက်ပို့လိုက်မယ် hour hour is to minute minute is to second second spacebar am pi pm ဆိုပြီးတော့ရှင်းရမယ် double quote when break under ခေါ်ချလိုက်မယ်ဒါဆိုရင်တန်းပြီးတော့ရရှိသွားလိမ့်မယ်ဒီကောင်လေးကို auto format ဖြစ်ရှင်တဲ့အခါမှာဆိုရင်အရင်ဆုံး select ပေးမယ် home တဲ့ကကျွန်တော်တို့ format ဆိုတဲ့ဟာလေးရှိတယ် formatAutofill column width ကို click လေးတစ်ချက်နှိပ်လိုက်မယ်ဒါဆိုရင် Autofill လေးရရှိသွားမှာဖြစ်ပါတယ်ကျွန်တော်ဒီနေ့ရှင်းပြလိုက်တဲ့အကြောင်းအရာတွေကတော့ file/file/နောက်တစ်ခုက replace substitute access concatenate test တို့ဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်